ကဲခုတစ်ခါကတော့အမှုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့အကြောင်းတွေကိုလည်းအလဲပေးကြရအောင်လားကိုအောင်ရေ။ကောင်းပါပြီမက်ခင်မြူတွေရေကဘာတလောထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာအတိုင်းဝိုင်းကသတင်းတွေကိုမဲအေးတန်တော်ကျော်ကတက်တက်အောင်သတင်းလောက်အစီအစဉ်မှာပြောပြပေးပါလိမ့်မယ်ခင်ဗျာ။Fuller, who is the general manager of Madapool Swords, London, is proud to announce. British Navy and London Bureau Marshal Madame Dusso Payang Yodu Piarima, Tongwen Mina Harry Nemajagin Letta Dome, American Yoshimi Megan Markle Payang Yodu Piatabu Season Ivari, Tune Mina Harry Letta Boy Matangima Kulu Season Apsipari.လန်ဒန်မြို့တော်ကိုလာလေကြတဲ့ဧည့်သည်တွေအတွက်ရှိသွားလုံငယ်ဆွဲဆောင်မှုအနေနဲ့ဘာကင်နမ်နန်းတော်ရှင်မှာနန်းတော်ရဲ့ထုတ်ပြန်ကြေညာချက်ဖတ်သူပုံစံနဲ့လုပ်ပြီးတော့ဒါကိုကြေညာခဲ့ပါတယ်။မေဂန်မာကယ်ရဲ့ဖျောင်းရုပ်တူကိုတော့သူတို့လက်ထပ်ပွဲမကျင်းပမီမေလအစောပိုင်းထဲမှာအပီစီပြသနိုင်မှုအစီအစဉ်နေပါတယ်။လက်ထပ်မင်္ဂလာပွဲကတော့2019မေလ19ရက်နေ့ဝင်းဆန်နန်းတော်ရဲ့မှာကျင်းပမှာဖြစ်ပါတယ်။နယူးယောက်မှာရှိတဲ့မဒန်တူဆော့ပြတိုင်မှာလည်းမေဂန်မာကယ်ဖျောင်းရုပ်တူအခုနွေရသည်မှာထားပြီးတော့ပြသဖို့ရှိပါတယ်။လန်ဒန်မြို့တော်ကိုရောက်လာကြတဲ့ဧည့်သည်တွေအတွက်ဗြိတိသျှတော်ဝင်မိသားစုဝင်တွေကိုတွေ့ခင်ရမယ့်သဘောခံစားချက်မျိုးမဒန်တူဆော့ပြတိုင်ကြီးကပေးဖို့အစီအစဉ်ထားတာဖြစ်ပါတယ်။ဘာမှရေရှားပမှုပြဿနာနဲ့ကြုံနေရတယ်ဆိုတာလူများသတိပြုမိစေဖို့ရည်ရွယ်ပြီးတော့ Brother and Gamble's PNG ရဲ့ပရာဟိတအစီအစဉ်တစ်ခုဖြစ်တဲ့ကလေးငယ်တွေတန့်ရှင်းတဲ့တောက်တုံးရေရရှိရေးအစီအစဉ်နဲ့ National Geographic အဖွဲ့အစည်းတို့ပူးပေါင်းပြီးမှတ်တမ်းရုပ်ရှင်တစ်ခုထုတ်လွှင့်လိုက်ပါတယ်။သူတို့ကကမ္ဘာရေတံရရှိရေးအနေနဲ့ချိန်ခိုက်ပြီးတော့ပြုလုပ်တဲ့စစ်တမ်းတစ်ခုထုတ်ပြန်သလိုအခုလိုမျိုးမှတ်တမ်းရုပ်ရှင်ဖြစ်နေလဲထုတ်လွှင့်တာပါ။The Power of Clean Water ရေတန်းရဲ့ဆွမ်းပကားဆိုတဲ့ရုပ်ရှင်ကတော့ကမ္ဘာဒေသမျိုးစုံမှာနေထိုင်တဲ့အမျိုးသမီး၃ဦးနဲ့သူတို့ရဲ့မိသားစုတွေရေတန်းရရှိဖို့အတွက်နေ့စဉ်ဘယ်လိုခက်ခဲခက်ခဲစူးစမ်းရလဲဆိုတာကိုမှတ်တမ်းလိုက်ပြီးတော့ဒီရုပ်ရှင်ကိုဖန်တီးထားပါတယ်။သူတို့နေထိုင်တဲ့ရက်ရွာအတိုင်းဝိုင်းတွေမှာ PMG ရဲ့ရေတန်းစင်ထုတ်တွေကိုအင်ဒိုနီးရှားနိုင်ငံမှာဆိုတော့ Charles Van Brahita အဖွဲ့၊ကင်ညာမှာဆိုရင် Care International အဖွဲ့နဲ့မက္ကဆီကိုမှာဆိုရင်တော့ World Vision ဖွဲ့တို့ကလိုက်ဖြန့်ပြပြီးတော့အဲ့ဒီဒေတာကန်တွေရဲ့ဘဝကိုဘယ်လိုပြောင်းလဲပေးလဲဆိုတာတွေ့ရမှာပါ။အခုဆိုရင်ဒီကမ္ဘာလုံးပူပေါင်းဆောင်ရွက်မှုတွေကြောင့်ပြီးခဲ့တဲ့25နှစ်အတွင်းမှာလူပေါင်းတန်2500ကျော်ဟာရေတန်းရရှိပြီးဖြစ်ပေမဲ့လူတန်းပေါင်း800ကျော်ကတော့ရေတန်းရရှိဖို့လိုအပ်နေသေးတာဖြစ်ပါလိမ့်ရှင်။